မင်္ဂလာပါ live channel လေးပြန်နေကြိုးစားရပါတယ်ကျွန်တော်ကတော့အောင်ကိုမြင့်ပါဒီကဒီ view လေးမှာတော့မိတ်ဆွေတို့တောင်းဆိုထားကြတဲ့ဆက်ပြအခဲပြုလို့တဲ့နည်းလေးကိုဒီ view လေးမှာတင်ဆက်ပေးမှာဖြစ်ပါတယ်အဲ့တော့ဆက်ပြအရေးပြုလို့တဲ့ခါမှာတော့ NSMD ကိုသုံးရတာဖြစ်ပြီးတော့မှအခုဆက်ပြအခဲသုံးတဲ့ခါမှာတော့ base ကိုသုံးရတာဖြစ်ပါတယ် base မှာလည်းအကြီးနဲ့အနောက်ဆိုပြီးတော့နှစ်မျိုးရှိရဖြစ်တဲ့ကြောင့်မလို့ကိုစိတ်ကြိုက်ရွေးပြီးတော့သုံးလို့ရပါတယ်အခုဒီနည်းလေးကဆိုရင်အရန်လွယ်ကူပြီးတော့မှအရန်ရိုးရှင်းတာမို့လို့ကျွန်တော်ဒီ view လေးကိုမိတ်ဆွေတို့အတွက်တင်ဆက်ပေးလိုက်ရတာဖြစ်ပါတယ်ကဲစိတ်ဝင်စားရဆိုတော့ကျွန်တော်တို့ဒီလုပ်ကြည့်လိုက်အောင်ဗျဒါလေးကတော့ base လို့ခေါ်တဲ့ဆက်ပြအခြေခံပစ္စည်းလေးပဲဖြစ်ပါတယ်ဒါလေးကိုသုံးပြီးတော့မှဆက်ပြခဲလေးတွေပြုလုပ်လို့ရပါတယ်ဒါကတော့အကြီးနဲ့နောက်ဆိုပြီးနှစ်မျိုးရှိပါတယ်ဒါကအကြီးပါဒီမှာဆိုရင်ဒီစိမ့်မှာလည်းပါပါတယ် glycerin soap base net weight က 1kg ရှိပါတယ် product Thailand ကထုတ်တာဖြစ်ပါတယ်ဒါလေးတစ်ခုကို11500ကျပ်ပေးရပါတယ်ဒါကတော့မကြီးကိုရေစိမ်ပြီးတော့မှအနှစ်တိုက်တာဖြစ်ပါတယ်ကျွန်တော်ကမကြီးဆက်ပြမကြီးနွန်းဆက်ပြလောက်မှာဖြစ်တဲ့အတွက်ကြောင့်မလို့ရင်ဆုံးကျွန်တော်ကမကြီးကိုအနှစ်တိုက်တာဖြစ်ပါတယ်ခုဆိုရင်နှစ်တိုက်တို့ပြီးပါပြီဒါကမကြီးနှစ်ကလေးရပါပြီရင်ဆုံးကျွန်တော် base ကို8ကို 1kg ကိုဖောက်ပြီးတော့မှကျွန်တော်တဝက်ထည့်ထားပါမယ်ဒါကိုကျွန်တော်ကမိပူပေးပြီးတော့မှအရေးကျူမှာဖြစ်ပါတယ်ရေကျူဖို့တော့ကြောင့်မလို့ဒီမှာလက်ကင်ကျွန်တော်ခွက်ကလေးနဲ့အသင့်လောက်ထားတာဖြစ်ပါတယ်ဒီနေရာမှာကျွန်တော်2မျိုးလုပ်ပြမှာဖြစ်တဲ့အတွက်ကြောင့်မလို့ 1kg ကိုတဝက်ခွဲထားတာဖြစ်ပါတယ်ဒါကအရင်ဆုံးကျွန်တော်တို့ကနနွင်းမကြီးဆက်ပြလုံးမှာဖြစ်တဲ့အတွက်နနွင်းမှုဇုံးဝက်ထည့်ပါမယ်ဒါကနနွင်းဇုံးဝက်ပါနနွင်းစစ်လေးကောင်းလေးပါပဲဒါကတော့စောစောကအနှစ်တိုက်ထားတဲ့မကြီးပါမကြီးနှစ်ကိုနှစ်စွန်းထည့်ပါမယ်ဒါကတော့ပြားရည်ပါပြားရည်စစ်လေးကောင်းလေးပါပဲပြားရည်စစ်ကိုလည်းကျွန်တော်နှစ်စွန်းမရှိထည့်ပါမယ်ဒါကကျွန်တော်တဝက်ဒီ base ကို base 1kg ကိုတဝက်ခွဲပြီးတော့မှလောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာတော့နှစ်စွန်းပဲထည့်ပါတယ်တကယ်လို့ 1kg လုံးလုံးမယ်ဆိုရင်တော့၄စွန်းထိထည့်လို့ရပါတယ်ပြားရည်နှစ်စွန်းထည့်ပြီးပါပြီဒါကတော့ဗီတာမင် C အမှုန့်ဖြစ်ပါတယ်ဗီတာမင် C အမှုန့်ကိုလည်းကျွန်တော်နည်းနည်းထည့်ပါမယ်5 gram လောက်ထည့်မှာဖြစ်ပါတယ်ဒါဆိုရပါပြီအခုကျွန်တော်တို့ကတမသွားအောင်မှွေပါမယ်အကုန်လုံးတမမြတ်တာသွားအောင်တည်တည်ချာချာမှွေပြီးမှဖြစ်ပါတယ်ဒါဆိုတော့ရပါပြီဒါဆိုရင်တော့နနွင်းမကြီးဆက်ပြလို့ဖို့အတွက်ပါဝင်ပစ္စည်းတွေရပါပြီအရင်ဆုံးကျွန်တော်ရေစူးတစ်ခုရအောင်ထည့်ပါမယ်မြို့ပေါ်မှာရေကိုပွက်ဆူအောင်တင်ထားမှာဖြစ်ပါတယ်ပွက်ဆူပြီဆိုတော့ကျွန်မစောစောကလက်ကင်ခွက်ကလေးနဲ့ base ကိုအရေးကျူမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်မီးနဲ့တိုက်ရိုက်ပေးလို့မရပါဘူးမီးနဲ့တိုက်ရိုက်ပေးရင်ဂျိုးတွေပဲတူးကတ်တော့မှဆိုလို့ပါအောက်မှာရေခံပြီးတော့မှပူပေးတာဖြစ်ပါတယ်15မိနစ်20လောက်ဆိုရင်တော့လုံးဝအရေလင်းလာမှာဖြစ်ပါတယ်ခုတော့အရေမလင်းသေးပါဘူးတုံးလေးကျန်နေပါသေးတယ်ခုဆိုရင်ရပါပြီခုဆိုရင်အကုန်လုံးအရေပျော်သွားပါပြီဒီရေပြသွားတဲ့ထဲဥမာမှာကျွန်တော်တို့ကဒီမှာနနွင်းမကြီးထည့်မှာဖြစ်ပါတယ်ပြားရည်လည်းပါနနွင်းမကြီးပြားရည်အရိုးထည့်မှာဖြစ်ပါတယ်ဒီတော့နနွင်းမကြီးပြားရည်နဲ့အခုဒီက base အရေးကျူထားတယ်ကိုကျွန်တော်တမအောင်မှွေပါမယ်ပြီးတော့တမသွားပြီဆိုရင်တော့အနံ့ထည့်ပါမယ်ကိုကြိုက်တဲ့အနံ့ကိုထည့်လို့ရပါတယ်ကျွန်တော်တို့ဒီမှာခရီနံ့ကိုထည့်တာဖြစ်ပါတယ်ခရီနံ့ကိုကိုစိတ်ကြိုက်ကိုလိုချင်လို့အနေများပေါ်မူတည်ပြီးတော့မှထည့်လို့ရပါတယ်များမှုချင်းများထည့်လို့ရပါတယ်ဒါတော့ခရီပါ
ဒါကိုလည်းသမတော့ထပ်ပြီးတော့မှုပါမယ်မွေးလို့သမသွားပြီဆိုရင်တော့ကျွန်တော်ပုံစံကွက်ထဲမှာလောင်းမှာဖြစ်ပါတယ်ဒါကတော့ဆီလီကွန်ပုံစံကွက်ကလေးပါဒီမှာလောင်းပြီးတော့ကျွန်တော်ခဲတဲ့အထိထားမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်ပုံစံကွက်ထဲမှာထည့်ပြီးပါပြီပြီးတော့လောင်းတော့တဲ့ခါမှာအမြုပ်ကလေးတွေတက်နေပါတယ်အဲအမြုပ်ကလေးကိုလည်းကျွန်တော်အရက်ပြန်နဲ့ဖြန်းပြီးတော့မှအမြုပ်တက်မှာဖြစ်ပါတယ်ဒါကတော့အမြုပ်ငြိမ်သွားအောင်အမြုပ်တွေပျောက်သွားအောင်လို့အရက်ပြန်နဲ့ဖြန်းတာဖြစ်ပါတယ်ခုဆိုရင်တော့ကျွန်တော်တို့အေးခံထားတဲ့အဆင့်ရောက်ပါပြီအေးပြီဆိုရင်ခွာပြီးတော့မှတုံးရုံပါပဲဒါကတော့ကြောက်ချင်ပါနောက်တစ်မျိုးကျွန်တော်ကြောက်ချင်ဆက်ပြပြလို့မှဖြစ်တဲ့အတွက်အရင်ဆုံးကြောက်ချင်ကိုရေထဲထွက်သွားအောင်ကြောက်ချင်ကိုမီးနဲ့ဖောက်မှာဖြစ်ပါတယ်ရေစုံတန်းစလုံးတစ်ခုခုကိုကျွန်တော်မီးပေါ်မှာတင်ပါမယ်ကျွန်တော်ကြောက်ချင်ကိုတော့တေးသေးလေးတွေဖြစ်သွားအောင်ရိုက်ခွဲပြီးတော့မှထည့်မှာဖြစ်ပါတယ်တကယ်လို့အမှုံထောင်းပြီးတော့မှထည့်ခြင်းလည်းရပါတယ်အမှုံထောင်းပြီးတော့မှထည့်ရင်ပို့ပြီးတော့မှပေါက်လွယ်ပါတယ်ညံပါတယ်ဒါကိုတော့ကျွန်တော်ကြောက်ချင်ဖောက်တယ်လို့ခေါ်ပါတယ်ကြောက်ချင်မှာရှိတဲ့ရေတက်တွေကိုကုံသွားအောင်လို့မီးနဲ့အပူပေးတာဖြစ်ပါတယ်နောက်ဆုံးအရေကုံသွားပြီဆိုရင်တော့ခုလိုအဖြူအမှုံပြားကြီးရမှာဖြစ်ပါတယ်ဒါကိုကျွန်တော်ကအမှုံဖြစ်သွားအောင်ငရုတ်စုံနဲ့ထပ်ပြီးတော့မှထောင်းပြီးတော့မှအမှုံပြပါမယ်အစငယ်စုံနဲ့ထည့်ပြီးတော့မှအမှုံထောင်းတာဖြစ်ပါတယ်အဲဆိုအမှုံရပါပြီဒီမှုံကိုလည်းကျွန်တော်ကကြည့်ကန်တစ်ခုထဲမှာထည့်ထားပါမယ်ဒီမှာတော့ကျွန်တော်တစွန်းမဲသုံးမှာဖြစ်ပါတယ်အဲတော့တစွန်းမဲထည့်ထားတာဖြစ်ပါတယ်ပြီးတော့စောစောကတဝက်ချထားတဲ့ဖေးစုပ်ကိုထပ်ပြီးတော့မှအရေးကျူပါမယ်စောစောကရခဲ့တဲ့ဆက်ပြကတော့မကြီးနွန်းဆက်ပြပါအခုကတော့ကြောက်ချင်ဆက်ပြဖြစ်ပါတယ်ကြောက်ချင်ဆက်ပြမှာကျတော့ဒီကြောက်ချင်တစ်မျိုးလေးကိုပဲထည့်ရုံပါပဲတခြားဘာမှထည့်စရာမလိုပါဘူးပြီးတော့ဒါကအနံ့ထည့်ပါမယ်နံ့ကတော့ကိုစိတ်ကြိုက်နံ့ကိုထည့်လို့ရပါတယ်ကြောက်ချင်ထည့်တဲ့အခါမှာ 1kg တို့ကိုကြောက်ချင်ထည့်မယ်ဆိုရင်တော့2စွန်းထည့်လို့ရပါတယ်မြင်းကောင်းစွန်း2စွန်းထည့်လို့ရပါတယ်ဒါကတော့ကျွန်တော်တဝက်ဖြစ်တဲ့အတွက်ကြောင့်မလို့တစ်စွန်းနဲ့ပဲထည့်တာဖြစ်ပါတယ်ပြီးတော့မူကွက်မှာကျွန်တော်ထည့်ပြီးတော့မှအေးခံထားပါမယ်မူကွက်မှာအေးခံထားပြီးတော့တနာရီ2နာရီလောက်ကြာရင်ခဲသွားမှာဖြစ်ပါတယ်အဲဆိုတော့အတင်သုံးလို့ရတဲ့ဆက်ပြခဲအဆင့်ရောက်မှာဖြစ်ပါတယ်ကျွန်တော်အေးခံထားလိုက်ပါမယ်အခုဆိုရင်တော့ကျွန်တော်တို့မိုးလောင်းထားတဲ့ဟာက2နာရီခွဲ3နာရီလောက်ကြာပြီးတဲ့ခါမှာဒါမိုးကနေခွာလိုက်တဲ့မကြီးနွန်းပြားကြီးဆက်ပြလေးပဲဖြစ်ပါတယ်ဒါလေးကိုသုံးမယ်ဆိုရင်တော့ကျွန်တော်မျက်နှာတင်နေလဲသုံးလို့ရသူကိုယ်တိုင်းနေလဲသုံးလို့ရပါတယ်တော့ခုလိုဆောင်းတွင်းမှာဆိုရင်အသားပတ်တာတို့သားရီ6တူတာတို့ကာကွယ်ပေးပါတယ်ပြီးတော့ဝက်ချန်တင်းတိတ်နဲ့ဒီမှဲကြောက်တွေကိုလည်းပျောက်စေတယ်လို့ပြောပါတယ်ဒါလေးကတော့မကြီးဆက်ပြလေးပါဒါကတော့ကျွန်တော်တို့ကြောက်ချင်ဆက်ပြပါကြောက်ချင်တစ်မျိုးတည်းပါတယ်ကြောက်ချင်ဆက်ပြဖြစ်ပါတယ်ကြောက်ချင်ဆက်ပြကတော့အရွယ်မတိုင်ခင်မှာအိုမင်းရင်ရော်တာတွေကိုလည်းပျောက်ကင်းစေပါတယ်အသားရည်ကိုလည်းတင်းရင်းစေပြီးတော့မှခန္ဓာကိုယ်မှာနတ်သက်နံဆိုးတွေကိုလည်းသက်သာစေပါတယ်ဒါကတော့ကြောက်ချင်ဆက်ပြဖြစ်ပါတယ်အလီကတော့ဗီဒီယိုထဲမှာရိုက်မပြတော့တဲ့ကျွန်တော်တို့ရှားဆောင်လက်ပတ်ဆက်ပြလေးပဲဖြစ်ပါတယ်ရှားဆောင်လက်ပတ်ခြေကိုချစ်ထုတ်ထားပြီးတော့မှရှားဆောင်လက်ပတ်တစ်မျိုးတည်းပဲထည့်ထားတယ်ရှားဆောင်လက်ပတ်ဆက်ပြလေးပဲဖြစ်ပါတယ်ဒီရှားဆောင်လက်ပတ်ဆက်ပြလေးอ่ะဆိုရင်ကျွန်တော်မျက်နှာမှာအရေးအကြောင်းဖြစ်တာတွေကိုလည်းကာကွယ်ပေးပါတယ်ဖြစ်နေတဲ့ဟာကိုလည်းကုသပေးတယ်လို့ဆိုပါတယ်ဆက်ပြခဲပြုလုပ်တဲ့နည်းလေးကိုတောင်းဆိုထားတဲ့မိတ်ဆွေများအတွက်ခုဒီဗီဒီယိုလေးကဆက်ပြခဲပြုလုပ်တဲ့နည်းလေးကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်
ခုလိုချိန်ခါမှာကိုယ်တိုင်သုံးတာပဲဖြစ်ဖြစ်တတိုင်းတိုင်းစီးပွားရေးအနေနဲ့လုပ်ငန်းလုပ်တာပဲဖြစ်ဖြစ်အသင့်တော်ဆုံးဖြစ်မယ်လို့ယူဆပါတယ်ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်တကယ်လို့နှစ်သက်ခဲ့ရဆိုရင်တော့ like လေးပေးခဲ့ပါဦးဗျတကယ်လို့မနှစ်သက်ခဲ့ဘူးဆိုရင်တော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးအထူးပဲကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုမှာပြန်တွေ့ကြပါဗျ